မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပေတာညွှန်ကြားမှုစီဌာနမှ2020ပြည့်နှစ်ဖေဖော်ဝါရီလ9ရက်နေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6:00ခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးမှုချိန်များကတော့နေပြည်တော်မှာ33ဒီဂရီစင်တီဂရိတ်97ဒီဂရီဖာရင်ဟိုက်။ရန်ကုန်မြို့မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6:00ခွဲချိန်မိုးလေဝသကြောင့်မှဖန်ရရှိရပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတရရင်နေငယ်မှာတရရင်တင်နေဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတရရင်တင်နေဖြစ်ထွန်းနေပြီးကျန်းဒေသတွေမှာတရရင်နေငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတရရင်နေငယ်မှာတရရင်တင်နေဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်မှာလိုင်းနေငယ်မှာတင်နေရှိပါမယ်လိုင်းမြမမြမကန်ရန်တချောင်းနဲ့ကမ်းလွန်မလဲပင်တို့မှာ၄ပင်မှ၈ပင်ကန်ရှိနိုင်ပါတယ်။နက်ပြမုန်တဲ့ချိန်ကြီးခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာကွက်ကြားမိုးဝနေငယ်ရွာနိုင်ပြီးစကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတည်ရင်တင်နေဖြစ်ထွန်းပြီးအေရီတိုင်းဒေသကြီးညံကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအများဖြစ်ရင်တာရပါမယ်။အခုဆက်လက်ပြီးနက်ပြန်အတွက်တိုင်းရင်းသားကြီးနဲ့ပြည်နယ်များရှိမြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့နေဆုံးမှုချိန်အခြေအနေများကိုတင်ပြပါမယ်ရှင်။နေပြည်တော်နဲ့ဤတော်အတွက်မက်ပြမွန်တဲ့ချိန်ထိခံမှန်းချက်မှာအများဖြင့်တာယာပြီးအနေဆုံးမှုချိန်မှာ16ဒီဂရီစင်တီဂရိတ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့ဤတော်အတွက်မက်ပြမွန်တဲ့ချိန်ထိခံမှန်းချက်မှာလည်းအများဖြင့်တာယာပြီးအနေဆုံးမှုချိန်မှာ19ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နဲ့ဤတော်အတွက်မက်ပြမွန်တဲ့ချိန်ထိခံမှန်းချက်မှာလည်းအများဖြင့်တာယာပြီးအနေဆုံးမှုချိန်မှာ73ဒီဂရီစင်တီဂရိတ်55ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းကျဲအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးဝနေငယ်ရွာနိုင်ပါတယ်။လာမယ့်စနေတနင်္ဂနွေအားလျက်များအတွက်မိုးလေဝသခမန်းကျဲများအနေနဲ့ကတော့နေပြည်တော်မှာအများဖြင့်တာယာပါမယ်။ရန်ကုန်တိုင်းဒေသကြီးမှာလည်းအများဖြင့်တာယာပါမယ်။မန္တလေးတိုင်းဒေသကြီးမှာလည်းအများဖြင့်တာယာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00နာရီချိန်တို့ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေရှင်။